ลามะนูဝင်ပါလာတဲ့မှာကြာရောက်မဲ့မြန်မာနိုင်ငံကင်းတာအဖွဲ့ရဲ့နှစ်တရာပြည့်အထိမ်းအမှတ်အခမ်းအနာကိုစီကားသမိုက်စာပြုလုပ်သွားနိုင်ဖို့ညီနိုင်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့မြန်မာနိုင်ငံကင်းတာအဖွဲ့ကနေသိရပါတယ်မြန်မာနိုင်ငံကင်းတာအဖွဲ့ဟာ 2019ခုနှစ်တရားပြည့်ဝဲကိုပြုလုပ်သွားမှာဖြစ်တယ်လို့ဒေါက်တာတင်ညိုကပြောပါတယ်။ကျွန်တော်တို့ဘီယာမိမိတို့ရဲ့ကင်းစိတ်လိုက်စွမ်းရည်တွေကိုလေ့ကျင့်ထားပြီးပါ။ကင်းစိတ်လိုက်ပြိုင်ပွဲတွေဆရာတို့လုပ်ဖို့ရည်ဝဲပါတယ်။အလားတူပဲဒီကနေပြီးတော့ဆက်ပြီးတော့ဆုံးပြေဆုံးနိုင်တဲ့နေရာကိုဆရာတို့ဖိတ်ကြားတဲ့အခါမှာအတော်ဆုံးကလေးတွေလာနိုင်အောင် ကျွတ်တင်ပြင်ထားပေးပါလို့ဆရာတို့မှာကြားချင်ပါတယ်။ကင်တောက်ဆိုရာစစ်သဘောမပါနိုင်ငံရေးမဆွတ်လူမှုဝင်ကြေလုပ်ငန်းတသက်ကိုသာဆောင်ရွက်ရတာဖြစ်ပြီးပေပါတီနိုင်ငံရေးအဖွဲ့အစည်းအောက်မှာမဟုတ်ပဲဘာသာဆွဲပါတီဆွဲကင်းကင်းနဲ့အများအကျိုးတသက်ကိုသာဆောင်ရွက်ရမယ်လူနဲ့လူမှုဝင်ကြေအကျိုးပြုအဖွဲ့အစည်းဖြစ်တယ်လို့မြန်မာနိုင်ငံအမျိုးသားကင်တောက်ဘဟုကော်မတီဝင်ဦးဟိတ်လက
Yang gom yun a chatang data gene, pine a titi male, pillow to an imbo, season sam muri pillow nidelu, uhin la capio vare. Nidia bi canao, unibiroma, diga tachin bame, no young one gin mame, mu nene didi, hala, pine a tang didi male, kim babu, shibare, kimane majo, de joja, pebongzo bono, a kabakino, where uzere lame, no nanga, gigemia, uzanganota marai, soe, jorekino jogi. Cũng giống cái nào chụp gì này là sau khi mà chỉ để được tự nhiên trả thà rồi cho nó cái nào giá gì vui gì à thì mình làm mà xí gạt tay mày lên mẹ các bạn xin này nhí khăn ăn nà nà cái tay mày chim bát thành lên mình dùng gì vậy nhưng mà kiến tạo quen này này các bạn kiến tạo quen này nghe phía ở tim mẹ biểu bì nào bài mà à sao biết gì bây giờ đi ra mà cả các bạn kiến tạo nhí là cái ở tim tay ông này mẹ quen lên rồi yashi là này mà phía trên luôn uế chạy ngập biểu bài đấy nhưng mà cái nào đúng cái gì các bạn tay mày này giao qua đấy không mà ကျွန်တော်လူငယ်တွေကမြန်မာပြည်ဟာကမ္ဘာကြီးကြီးပြင်းနေအပြင်းပေါ့တဘောတော့ globalization ဆိုတဲ့ခေတ်မှာမြန်မာကိုယ်နိုင်ငံတစ်ခုတည်းဖြစ်လို့မရဘူးအဲကမ္ဘာနဲ့ရေမောင်တန်းနိုင်တဲ့အရေးသွေးရှိတဲ့ကလေးဖြစ်လာမှာပါနောက်ဆိုရင်ကျွန်တော်တို့နိုင်ငံကလေးတွေဟာအရှပစိပင်းကြီးနိုင်ငံတွေမဟုတ်တော့ပါဘူးကမ္ဘာကင်းလောင်းကြီးနိုင်ငံဖြစ်တဲ့ဝှယ်လ်ဆင်ကိုသွားဖို့တောင်းကျွန်တော်နိုင်င
ကိုနှစ်တမတော်ကအာနာသိမ့်ပြီးနှစ်နှစ်အကြာထောင်962ခုနှစ်မတ်တရမှာဒေါ်လာ1000ကျပ်မြန်မာနိုင်ငံကိနအခွဲကိုဖြတ်သိမ်းခဲ့ရာကနှစ်ထောင်ဆယ့်နှစ်ခုနှစ်နိုဝင်ဘာလမှာပြန်လည်အသက်ဝင်လာခဲ့တာဖြစ်ကနှစ်တရပြည့်အခမ်းအနားကိုနှစ်ထောင်ဆယ့်ချောင်းနိုဝင်ဘာလတတိယပတ်ထဲမှာပြုလုပ်နိုင်ဖို့ဆွေးနွေးညှိနှိုင်းမှုတွေပြုလုပ်နေပြီးဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုဆက်န